Hello အားလုံးမင်္ဂလာပါ MITDC ကွန်ပျူတာသင်တန်းကျောင်းနဲ့ကြိုဆိုပါရစေကျွန်တော်ဒီနေ့မျှဝေပေးမယ့်သင်ခန်းစာကတော့ Microsoft Word 2019ထဲမှာစာရိုက်သင်ခန်းစာလေးတွေကိုကျွန်တော်ဒီဗီဒီယိုသင်ခန်းစာဖိုင်လေးထဲမှာဒီစာရိုက်သင်ခန်းစာ lesson 4ပေါ့နော်ဒါ001 002 003အခုကျွန်တော်ဒီသင်ခန်းစာကြတော့004ဖြစ်ပါတယ်ကဲဒါဆိုရင်တော့ဒီသင်ခန်းစာတွေမှာဗာတွေရှင်းပြမလဲဆိုတော့ကျွန်တော်အတူလိုက်လုပ်ကြည့်အောင်အရင်ဆုံးကျွန်တော်တို့ရဲ့သင်ခန်းစာကိုမတော့ခင်မှာကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်ဒီ YouTube channel ကနေပြီးတော့တင်ပေးနေတဲ့သင်ခန်းစာလေးတွေကအကျိုးစုံတစ်ခုရှိခဲ့မယ်ဆိုရင် like and share လေးဖြင့်အားပေးနိုင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ဒါဆိုရင်တော့ Microsoft Word 2019ထဲကိုတော့လိုက်မယ်ပေါ့နော် Microsoft Word 2019ထဲမှာကျွန်တော်အရင်တုန်းကဒီ Home tab နဲ့ပတ်သက်ပြီးတော့ကျွန်တော်အသေးစိတ်ရှင်းပြထားတာလေးတွေရှိပါတယ်ဒါမဲ့ဒီဘက်ကဟာလေးကြတော့ justify ပေါ့နော်ဒါလေးကို justify လို့ခေါ်တယ်အခုကျွန်တော်တို့ကနေပြီးတော့ justify ကိုဒီဗီဒီယိုသင်ခန်းစာမှာစတင်ပြီးတော့ရှင်းပြပေးမယ်ပေါ့နော်ကဲဒါလေးတွေကိုလည်းကျွန်တော်တို့ကမလိုချင်ဘူးပေါ့နော်မလိုချင်ဘူးဆိုရင်ဘာလုပ်လို့ရလဲဆိုရင်သူကို select မှတ်မယ် select မှတ်ပြီးတော့ delete လုပ်လိုက်မယ်ပေါ့နော် delete လုပ်လိုက်လို့ရှိရင်သူကစာရွက်တစ်ရွက်ပဲရလာမယ်ကဲပြီးရင်ကျွန်တော်တို့ကနေပြီးတော့စာဒီ Microsoft Word မှာစာမရှိသေးဘူးပေါ့နော်ဥပမာစာမရှိသေးဘူးဆိုရင်ကျွန်တော်တို့စာခေါ်တဲ့နည်းလမ်းလေးကိုကျွန်တော်ဒီမှာခေါ်မယ်equal ပေါ့နော် equal rand run ပြီးရင်ခွင်စာပြီးရင်ခွင်ပိတ်နော်ပြီးရင် enter ခေါက်မယ်ဒါဆိုရင်တော့စာပိုင်းတစ်ပိုက်ရရှိလာပြီဖြစ်ပါတယ်ဒီစာပိုင်းမှာကြတော့သူကတစ်ခါတည်းပါလုပ်ထားလဲဆိုတော့ justify လုပ်ထားတယ်ပေါ့နော်အဲ့ဒီစာပိုင်းလေးတွေကိုကျွန်တော်တို့ကနေပြီးတော့ select မှတ်မယ် select မှတ်လို့ရှိရင်တော့ control A ပေါ့နော် control A ကို select မှတ်မယ် select မှတ်ပြီးတော့ဒီပြည်ထောင်စု font ဆိုတဲ့ဒီ font size ဆိုတဲ့နေရာမှာ12ကိုထားပေးမယ်ပေါ့နော်12ကိုထားပေးလိုက်လို့ရှိရင်ဒီလိုမျိုးဖြစ်လာမယ်ကဲဒါဆိုရင်တော့ဒီဘက်ကဟာလေးကြတော့သူကဘာဖြစ်လဲဆိုတော့ဒီသူက justify ကိုရွေးထားတာဖြစ်တဲ့အတွက်သူကဘာဖြစ်တော့လဲဆိုတော့ဒီစာပိုင်းပုံစံမျိုးဖြစ်နေတယ်အကယ်၍ကျွန်တော်တို့က control A select မှတ်ပြီးတော့ဒီ left ကိုမှတ်လိုက်မယ်ဆိုရင်left ကိုရွေးလိုက်လို့ရှိရင်ဒီ left ဒီဘေးဘက်ကဟာလေးကြတော့အငြိမ်ဖြစ်ပြီးတော့ညာဘက်ကဟာလေးကြတော့ဘာဖြစ်တော့မလဲဆိုတော့ဒီမငြိမ်တော့ဘူးပေါ့နော်ညာဘက်မှာကြတော့မငြိမ်တော့ဘူးကဲသူ့ကိုပြန်ပြီးတော့ select မှတ်မယ်ကျွန်တော်တို့ right ကိုရွေးထားမယ်ဆိုရင်ညာဘက်ကိုညင်ပြီးတော့ဘေးဘက်မှာမညင်တော့ဖြစ်တော့တယ်ပေါ့နော်ကဲဒါဆိုရင် center ရွေးလိုက်မယ်ဆိုရင်ကျွန်တော်တို့ကနေပြီးတော့ဘာဖြစ်လဲအလေး center အတက်ကိုသူကယူပေးတော့ဖြစ်ပါတယ်ကျွန်တော်အဲ့ဒါကို shortcut အနေနဲ့တော့မယ်ဆိုရင်တော့ control L ဆိုတာ left ပေါ့နော် control ရဲ့ left ရဲ့ဒီမှာလေးသူပြထားပေးပါတယ် control R ဆိုတာ right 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 align right ကိုပြောတာဖြစ်ပါတယ် control R ကိုနိုင်လိုက်လို့ရှိရင်ညာဘက်ချင်းကိုတင်ရင်နဲ့ကတ်တော့တယ် control E ဆိုတာတော့ center ကိုပြောခြင်းဖြစ်ပါတယ် center control E ဆိုတာဒီမှာလေးသူပြထားပေးပါတယ် center ဆိုပြီးတော့ပေါ့နော်ပြီးရင်နောက်ထပ်တစ်ခုဒီဘက်မှာကျ control J ဆိုတာရှိပါတယ် control J ကိုနိုင်လိုက်လို့ရှိရင်ဒီစာပိုင်းတစ်ပိုင်းလုံးဟာ justify ဖြစ်တော့တယ် justify force justify ဖြစ်တော့တာပေါ့နော်ဒီစာပိုင်းဟာအငြိမ်ပေါ့ဘယ်လဲအငြိမ်ညာလဲအငြိမ်ပေါ့နော်အဲ့လိုမျိုးအငြိမ်ဖြစ်တော့တာပေါ့နော်တငြိမ်လေးဖြစ်တော့တယ်ကျွန်တော်တို့စာအုပ်တွေဖတ်တဲ့အခါမှာစာပိုင်းတွေဘယ်ညာကိုငြိမ်နေတာကိုတွေ့ရမှာဖြစ်ပါတယ်အဲ့လိုမျိုးစာပိုင်းလေးတွေကိုအငြိမ်လုပ်ချင်တယ်ဆိုရင်တော့ justify keyboard က control J ကိုနှိပ်ပေးရမှာဖြစ်ပါတယ်ဒါဆိုရင်တော့မိမိတို့ရေးတဲ့စာပိုင်းဟာအငြိမ်ဖြစ်နေမှာဖြစ်ပါတယ်ကဲဒါဆိုရင်တော့ဒီဟာလေးတွေကိုလေးနားလေတော့ကျွန်တော်တို့ဒါလေးတွေကကြတော့ site တွေပေါ့နော်ဒါတွေကိုကျွန်တော်အရင်ဗီဒီယိုသင်ခန်းစာဖိုင်လေးတွေမှာအသေးစိတ်ရှင်းပြထားပြီးဖြစ်ပါတယ်ကဲနောက်ထပ်တစ်ခုကကျွန်တော်ဒီဘက်မှာဆိုရင်ဒါ size ဒီဘက်မှာကြတော့ font နော်ဒါကြတော့ bold ပါဒါကြတော့ bold ပေါ့နော် bold တင်တာပေါ့နော်ပြီးရင်ဒါကြတော့ idly ဖြစ်တယ်ပြီးရင်ဒါ underline တားမယ်ပေါ့နော် underline မတားဘူးဆိုရင်ဒီ underline ကို control U နဲ့နေပြီးတော့မလုပ်လို့ရလဲဆိုတော့ select ဖြုတ်လို့ရတယ် shortcut လုပ်လို့ရဒါ idly ဖြစ်နေစာလုံးဟာတစ်စောင်းလေးဖြစ်နေအဲ့ဒါကို control I ကိုနှိပ်လိုက်လို့ရှိရင်တစ်စောင်းမဟုတ်တော့ဘူးအတစ်ဖြစ်တော့တယ်ဒါဆိုရင်အခုဆိုရင်စာလုံးဟာအထူဖြစ်နေတာပေါ့နော် control B နှိပ်လိုက်လို့ရှိရင်စာလုံးဟာပုံမှန်အနေထားဖြစ်တော့ပါတယ်ဒါဆိုရင် control B နဲ့နေပြီးတော့မလုပ်လို့ရလဲကျွန်တော်တို့ဘို့တင်လို့ရသလိုဘို့ဖြုတ်မယ်ဆိုရင်လည်း control B နဲ့နေပြီးတော့ဘို့ဖြုတ်လို့ရပါတယ်ကဲဒါဆိုရင်တစ်ခါတလေကြတော့ဒါလေးတွေဝင်နေတတ်တာပေါ့နော်အဲ့ဒါကြတော့ height show height
show high ဆိုတဲ့ဟာလေးပေါ့နော်အဲ့လိုဆိုရင်ကျွန်တော်တို့ကနေပြီးတော့ show high ကိုဘာလို့လဲအမှန်ရှိဖြုတ်လိုက်ရပေါ့နော်ကဲဒါဆိုရင်တော့ဒီအထက်မှာဘာတွေကြံသေးလဲဆိုရင်ကျွန်တော်တို့ကနေပြီးတော့ဒီ home နဲ့ပတ်သက်ပြီးတော့နားလည်သွားကဲဒါဆိုရင်တော့ဒီအဓိကဒီစာရိုက်လောက်တော့မယ်ဆိုရင်စာရိုက်လုံးမယ်ဆိုရင်ဒါလေးကတော့လုံးတက်ဖို့လိုတာပေါ့နော်ပြီးရင်နောက်ထပ်တစ်ခုကဒါလေးတွေကလည်းကျွန်တော်ပထမသင်ခန်းစာမှာဒါလေးတွေကိုရှင်းပြထားပြီးဖြစ်ပါတယ်ဒါအကျယ်ဘယ်လောက်ယူမယ်1.5 ယူမယ်ပေါ့နော်1.5အရင်ကျယ်လို့ရှိရင်တော့ကျွန်တော်တို့ကနေပြီးတော့1.15လောက်ထားလို့ရပါတယ်မိမိမှာရှိတဲ့စာပိုက်ကိုစာရွက်တစ်ရွက်မှာဘယ်လိုမျိုးလှအောင်လုပ်မယ်ဆိုတဲ့သင်ခန်းစာလေးကိုဒီဗီဒီယိုသင်ခန်းစာဖိုင်မှာအသေးစိတ်ဆက်လိုက်ပြီးတော့ကြည့်ရှုလိုပါတယ်ကဲဒါဆိုရင်တော့အခုကျွန်တော်တို့ဆက်ပြီးတော့ရှင်းပြမယ်သင်ခန်းစာကြတော့ file ဒီ file tab အကြောင်းကိုရှင်းပြမယ်ပေါ့နော်file ထဲကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ကဒီဘက်ကနောက်ထပ်ဒီ template တွေထွက်လာတာပေါ့နော်ကဲဒါဆိုရင်တော့အခုဒီနေရာမှာ info ဆိုတာကျွန်တော်တို့အခုအလုပ်လုပ်နေတဲ့ဒီ site sites ပေါ့နော်properties ဒီ properties ကိုရောက်တော့လို့ရှိရင်ကျွန်တော်တို့ကဘာလုပ်လို့ရလဲဒီ properties မှာဒီအခုကျွန်တော်တို့ရရင်တဲ့စာဘယ်လောက်အလေးရှင်ရှိတယ် page ကဘယ်လောက်ရှိတယ်ဒါ page 1ပေါ့နော်စာ words ကကြတော့239လုံးရှိတယ်ပေါ့နော်ဒါ words 239စကားလုံးရှိတယ်total editing time က130 minutes ရှိတယ်ပေါ့နော်နောက်ပြီးတော့ဒီနေရာမှာဆိုရင် add title ဆိုတဲ့နေရာမှာ title ထည့်လို့ရတယ်ကျွန်တော်အဲ့ title ဆိုတဲ့နေရာမှာကြတော့ Microsoft Office လို့ပဲထည့်ပါမယ် MICROSOFT Microsoft OFFIC Office 2019ပေါ့နော်Microsoft Office 2019ပေါ့နော်ပြီးရင် text လေးတွေထည့်လို့ရတယ်ဒါကြတော့ info နဲ့ပတ်သက်ပြီးတော့ကျွန်တော်အလုပ်လုပ်တာဖြစ်ပါတယ်ဒီဘက်မှာဆိုရင်ဒါဟိုပါပေါ့နော်သူရဲ့email ဒီ Microsoft account ပေါ့နော်ပြီးရင်ကျွန်တော်ဒီဘက်မှာဆိုရင်ဗာရှိလဲအပေါ်မှာဒါကြတော့ backlog ဖြစ်ပါတယ်ဒါကြတော့ home ဒါကြတော့ new ဒါကြတော့ home open ပေါ့နော်ကျွန်တော်အရင်အသုံးပြုနေတဲ့ file လေးတွေကိုခေါ်သုံးမယ်ဆိုရင် open ကနေခေါ်သုံးရမှာဖြစ်ပါတယ်နောက်ထပ် info မှာဆိုရင်ကျွန်တော်တို့ကဘယ်နှမျိုးလုပ်လို့ရလဲဆိုတော့ကျွန်တော်အခုဒီ file ကို upload တင်လို့ရတယ် share လုပ်လို့ရတယ် share လုပ်လို့ရတယ်နောက်ပြီးတော့ copy paste ဆိုတာကျွန်တော်အလုပ်လုပ်နေတဲ့လမ်းကြောင်းကို copy paste လုပ်လို့ copy ကူးလို့ရတယ် open file location နဲ့နေပြီးတော့ဖွင့်လို့ရတယ်နောက်ပြီးတော့ product document ဆိုတာကျွန်တော်တို့ရရင်တဲ့စာရွက်တွေကိုမလုပ်တာလဲဆိုတော့ဒီ lock ခတ်တာပေါ့နော် lock ခတ်မယ်ဆိုရင် product document ထဲဝင်လိုက်မယ်product document always open read only ရှိမယ် increase with passwordကျွန်တော်က password နဲ့နေပြီးတော့ဒီ file ကို password လေးခံချင်တယ်ဆိုရင်တော့ကျွန်တော်တို့ကနေပြီးတော့ increase with password ကိုနှိပ်ပေးရမှာဖြစ်ပါတယ် increase with password ဆိုတဲ့နေရာမှာကျွန်တော်ကအဲ့မှာ password လေးတွေရိုက်ထည့်လို့ရတယ်ဥပမာဆိုပါစို့1 2 3 4ဟုတ်ပြီ okay နောက်ထပ် re-enter password 1 2 3 4ဟုတ်ပြီ okay နှိပ်မယ်ကြက်တာဆိုရင်တော့ဒီစာရွက်ဟာဘာဖြစ်သွားပြီလဲဆိုတော့သူက password ခံသွားတယ် password ခံသွားတဲ့အခါကျတော့ကျွန်တော်လွယ်လွယ်ကူကူနဲ့တခြားလူတစ်ယောက်ကကျွန်တော်တို့အလုပ်လုပ်ထားတဲ့ဘိုင်းကိုဖွင့်ကြည့်လို့ရမှာမဟုတ်ဘူးပေါ့နော်ဒီ password ကိုသိမှသာလျှင်ဖွင့်ကြည့်လို့ရမှာဖြစ်ပါတယ်နောက်ထပ်တစ်ခုက inspect document ပေါ့နော် inspect document before publishing this file be aware that it contains ဆိုတာကျွန်တော်တို့ document properties တို့ authoring တို့အဲ့ဒါ check လုပ်တာဖြစ်ပါတယ်ဒါshare for issues နဲ့ပတ်သက်ပြီးတော့လည်းကျွန်တော်နောက်ထပ်သင်ခန်းစာ file လေးတွေမှာအသေးစိတ်ရှင်းပြအောင်မှာဖြစ်ပါတယ်เนาะနောက်ပြီးတော့ manage document ဒီ manage document မှာလည်းrecover and save document ကျွန်တော်တို့တခါတလေမ save ဘဲနဲ့မသိမ်းလိုက်ရဘဲနဲ့ပြတ်တော့တဲ့ file တွေကို recover လုပ်တဲ့ဟာလေးဖြစ်ပါတယ် manage document ပြီးရင်တော့ဒါကြတော့ manage com action ဆိုတာ slow and disable coms action manage com action that are affecting your work experience ဆိုတာဒါလေးနဲ့ပတ်သက်ပြီးတော့လေကျွန်တော်နောက်ထပ်အစင်းမြင့်သင်ခန်းစာလေးတွေမှာအသေးစိတ်ရှင်းပြအောင်မှာဖြစ်ပါတယ်ဒါကြ info နဲ့ပတ်သက်ပြီးတော့ခနော်ပြီးရင် save ဆိုတာတော့ကျွန်တော်တို့ရဲ့ဒီ file အလုပ်လုပ်တာကိုအရင်
ရှိပြီးသား file မှာနေပြီးတော့ save လုပ်တာဖြစ်ပါတယ်အဲ့ဒါကြတော့ save ပေါ့နော် save as ဆိုတာကြတော့save as ကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ကနေပြီးတော့အသစ်ပေါ့နော်ဘယ်မှာ save as လုံးမလဲဆိုတော့ browse ကနေပြီးတော့ဒီနေရာမှာ MITDC ဆိုပြီးတော့ရှိတယ်အဲ့ဒီ MITDC ကိုကျွန်တော်ကနေပြီးတော့နာမည်နံပါတ်2 1 2ဆိုပြီးတော့နာမည်ပြောင်းပြီးတော့ save လုပ်မယ်ပေါ့နော်ဒါဆိုရင်တော့ဒီ save as ကိုနားလေပြီပေါ့နော်နောက်ထပ်တစ်ခုက print ထုတ်တာနဲ့ပတ်သက်ပြီးတော့လေနောက်ထပ်ရှင်းပြအောင်မှာဖြစ်ပါတယ်ဒီသင်ခန်းစာမှာကြတော့ print နဲ့ပတ်သက်ပြီးတော့မရှင်းပြတော့ဘူးเนาะနောက်ထပ်တစ်ခုက share လုပ်တာရယ် export လုပ်တာရယ် export လုပ်တာ share ကြတော့ကျွန်တော်တို့ share နှိပ်လိုက်လို့ရှိရင်ကျွန်တော်တခြားလူတွေကိုဒါ email နဲ့နေပြီးတော့ပို့မယ်ဆိုရင် email နောက်ပြီးတော့သို့မဟုတ်ကျွန်တော်ဒီ document ကို save to cloud ဆိုတာ cloud မှာလည်းစစ်လို့ရတယ်ပေါ့နော်ပြီးရင်နောက်တစ်ခုက export ကိုတော့မယ်export ကိုနိုင်လိုက်တဲ့အခါမှာကျွန်တော်ရှင်း file type ကိုပြောင်းလို့ရသလို create pdf hps document ဆိုပြီးတော့ကျွန်တော်တို့ကနေပြီးတော့ pdf ထုတ်လို့ရပါတယ် create pdf hps ကိုနှိပ်လိုက်လို့ရှိရင်သူကဘာဖြစ်သွားမလဲဆိုတော့ကျွန်တော်တို့ဒီအခုရိုက်ထားတဲ့စာကို pdf အနေနဲ့နေပြီးတော့သူကထွက်ရှိလာမှာဖြစ်ပါတယ်အဲ့နေရာမှာလည်းကျွန်တော်တို့ကဘာလုပ်လို့ရသေးလဲဆိုတော့ဒီ man network drive မှာကျွန်တော်တို့ကနေပြီးတော့မိမိတို့ဒီမှာဖိုဒါဘာညာဒီမှာရွေးချယ်ပေးလို့ရတယ်အဲ့ဒါလေးတွေကိုလည်းထားလိုက်မယ်ဒီတိုင်းပဲထားမယ်ဒီ setting တိုင်းပဲထားမယ်ဒီနေရာမှာပဲထားမယ်ပြီးရင် publish လုပ်မယ်ပြီးရင် yes နေလိုက်မယ်ကဲဒါဆိုရင်တော့အခုကျွန်တော်တို့အခုဒီ Microsoft Word မှာရေးထားတဲ့စာတွေကိုprint ထုတ်တော့မယ်သို့မဟုတ်တစုံတစ်ယောက်ကိုပေးတော့မယ်ဆိုရင် PDF file နဲ့ပေးလို့ရပြီဖြစ်ပါတယ်ကျွန်တော်ကနေပြီးတော့ Microsoft Word နဲ့ရိုက်ထားတဲ့စာတွေကို PDF ထုံးနည်းကိုလည်းသိပြီးသွားပြီဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်ကနေပြီးတော့ file ဒီ export ဒီ file အကြောင်းကိုနားလည်ပြီဆိုရင် PDF ထုတ်တတ်ပြီဖြစ်ပါတယ်ကဲဒါဆိုရင်တော့ဒီဟာကြတော့ close ဒီ software ကိုပိတ်မယ်ဆိုရင် close ကိုနှိပ်လိုက်ပေါ့နော်ကဲပြီးရင်ကျွန်တော်တို့ပြန်ခေါ်မယ်ဆိုရင်တော့ file ကနေပြီးတော့ open နဲ့ပြန်ခေါ်လို့ရပါတယ်document 2ကိုနှိပ်ပါတယ်ပြီးရင်ဒီနေရာမှာ2မှာကြတော့ password ခံထားတာဖြစ်တဲ့အတွက်ကျွန်တော်တို့တွေဒီ file တစ်ပိုင်းကိုဖွင့်ချင်တယ်ဆိုရင်1 2 3 4 enter ခေါက်မယ်ပွင့်သွားပြီဖြစ်ပါတယ်ကဲဒါဆိုရင်တော့ password ထည့်တာလေးသိသွားပြီ password ထည့်ပြီးတော့ကျွန်တော်တို့ပြန်ယူတဲ့နည်းလမ်းကိုလည်းသိသွားပြီနောက်ပြီးတော့ဒီ file မှာ file နဲ့သက်ဆိုင်တဲ့အသေးစိတ်ကိုလည်းအကုန်လုံးသိသွားပြီဖြစ်ပါတယ်နောက်တစ်ခုကဒီမှာဆို account ရယ် feedback ရယ် option ရယ်ဒါလေးနဲ့ပတ်သက်ပြီးတော့လည်းကျွန်တော်အလင်းအသင်းတယ်လို့မျိုးနောက်ဗီဒီယိုသင်ခန်းစာ file လေးတွေမှာအသေးစိတ်ရှင်းပြအောင်မှာဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ဒီဗီဒီယိုသင်ခန်းစာ file လေးတွေကိုကြိုက်နေတဲ့ဆိုရင်တော့ like and share လေးဖြင့်အားပေးနိုင်ပါတယ်ကျွန်တော်တို့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်ဒီသင်ခန်းစာကြတော့အဓိကကျွန်တော်ရှင်းပြတာကြတော့ file နဲ့ပတ်သက်ပြီးတော့ပဲအသေးစိတ်ရှင်းပြတာဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်